ပုဂ္ဂလိကကိုပိုင်ကျောင်းတွေနဲ့ International Schools တွေမှာပုဂ္ဂလိကပညာရေးဥပဒေနဲ့အညီမြန်မာစာမြန်မာပထဝီမြန်မာသမိုင်းဘာသာရပ်တွေကိုမဖြစ်မနေသင်ကြားကြရမယ်လို့ပညာရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာညွန့်ဖေကပြောပါရယ်ပြည်ထောင်စုဝန်ကြီးဒေါက်တာညွန့်ဖေကနေပြည်တော်မှာရှိတဲ့ပညာရေးဝန်ကြီးဌာနအစည်းအဝေးခန်းမှာတက္ကသိုလ်ပေါမောက်ခချုပ်တွေတိုင်းဒေသကြီးနဲ့ပြည်နယ်ပညာရေးမှုတွေခရိုင်ပညာရေးမှုတွေနဲ့တွေ့ဆုံစဉ်မှာအခုလိုပြောကြားခဲ့တာပါပြည်ထောင်စုဝန်ကြီးကပုဂ္ဂလိကပညာရေးကဏ္ဍဖွံ့ဖြိုးတိုးတက်ရေးအတွက်ပညာရေးဝန်ကြီးဌာနမှရှိတဲ့အခြေခံပညာအစင့်မြင့်ပညာဆရာအတတ်ပညာကဏ္ဍတွေကပေါမောက်ခချုပ်တွေပညာရေးမှုတွေဟာတိုင်းဒေသကြီးပြည်နယ်အစိုးရအဖွဲ့ကတာဝန်ရှိသူတွေနဲ့ပူးပေါင်းပြီးဒေသဆိုင်ရာကြီးကြပ်ရေးအဖွဲ့တွေလုပ်ငန်းအဖွဲ့တွေဖွဲ့စည်းပြီးအကောင့်ထယ်ဖို့ဆောင်ရွက်ကြရမှာဖြစ်ကြောင်းပုဂ္ဂလိကကိုပိုင်ကျောင်းတွေနဲ့ International Schools တွေမှာပုဂ္ဂလိကပညာရေးဥပဒေနဲ့အညီမြန်မာစာမြန်မာပထဝီမြန်မာသမိုင်းဘာသာရပ်တွေကိုမဖြစ်မနေသင်ကြားကြရမှာဖြစ်ပြီးနေ့စဉ်နိုင်ငံတော်အလံကိုအလေးပြုတာနိုင်ငံတော်တချင်းတီဆိုတာတွေပြုလုပ်ကြရမှာဖြစ်ကြောင်းခရိုင်ပညာရေးမှုတွေအနေနဲ့မိမိတို့ခရိုင်အတွင်းမှာရှိတဲ့ဆရာဆရာမနဲ့ကျောင်းသားကျောင်းသူတွေစီရင်တင်ကြားတင်ယူနေမှုအခြေအနေနဲ့တည်ဆောက်ရေးလုပ်ငန်းတွေကိုထဲထဲဝင်ဝင်ကြီးကြပ်ဆောင်ရွက်ကြရမယ်လို့ပြောပါရယ်။ဒါ့အပြင်မိမိတို့ဒေသမှာရှိတဲ့မိမိတို့တက္ကသိုလ်မှာရှိတဲ့ဆရာဆရာမတွေပညာရေးအရေးအသွေးမြှင့်တင်ပေးဖို့သင်တန်းတွေဖွင့်လှစ်ပို့ချပေးဖို့လိုကြောင်းဆရာဆရာမတွေအရေးအသွေးမြင့်နေမှသာအရေးအသွေးရှိတဲ့မျိုးဆက်သစ်တွေကိုပြုစုပြောင်းထောင်ပေးနိုင်မှာဖြစ်ကြောင်းပညာရေးကဏ္ဍဖွံ့ဖြိုးတိုးတက်ရေးအတွက်အားလုံးကညီညီညွတ်ညွတ်ဝိုင်းဝန်းလက်တွဲဆောင်ရွက်ကြရမှာဖြစ်ကြောင်းပြောပါရစေ။